ဒါနည်းအားလုံးပဲမြင်လာပါအဲကျွန်တော်ကတော့လက်ရှိဒါလာတွေ့တာကတော့ကျွန်တော်တို့ဒါတော်လိုင်းတက်ဖွဲ့ဒီကတက်ဖွဲ့ဒီရဲ့တော့အဲရှေတန်းနေမြေတနေရာကိုကျွန်တော်ရောက်နေတာဖြစ်တယ်အဲ့တော့ကျွန်တော်လက်ရှိတွေ့တာကစစ်သုံးပိုင်းနေနဲ့ကျွန်တော်လက်ရှိတွေ့နေတာပေါ့နော်ဟုတ်စစ်သုံးပိုင်းနေတွေ့နေတာဆိုတော့ဒါဒီ၄ရောက်လောက်စစ်သုံးပိုင်းနေဖြစ်တယ်အဲ့တော့ဆရာရဲ့ကိုပိုင်မတ်အမည်လေးရဲ့ဆရာတို့ရဲ့ကိုပိုင်မတ်အမည်လေးရဲ့တစ်ချက်တော့မေးဆက်ပေးပါဦးဟုတ်ကဲ့ကျွန်တော်ကတော့ကိုပိုင်မတ်တောင်းဝန်မြေဆောင်116ခွတစ်ချက်ဟုတ်တစ်ချက်လှဆုပ်ပါခင်ဗျာဟုတ်ကဲ့ဟုတ်ဟိုဟာတက်ကတော့အမှန်ကတက်တင်တက်ကိုဖန်ဟုတ်ဖန်ရပါဘောဟုတ်ကျွန်တော်ကတော့ဒီဗျူဟာမှာကြတော့ကျွန်တော်6လတစ်ချက်စီတာဝန်ထပ်ဆောင်ရပါဟုတ်ဟုတ်ကဲ့ကျွန်တော်တာဝန်ထပ်ဆောင်ရတဲ့ဗျူဟာရှိမယ်ဗျူဟာရစကစနစ်ရဲ့တမတ်နှစ်ရဲ့ဟုတ်ဟိုငငယ်ရင်တော့ဗျူဟာရတမတ်နှစ်ရဲ့ဟုတ်နောက်ပြီးတော့မှဒီစကစနစ်ရဲ့ဟုတ်လက်ဝဲဗျူဟာရဟုတ်အလှကြ6လတစ်ချက်စီအာကျွန်တော်တို့က6လမပြည့်သေးဘူး9လကျော်ကျော်လေးမှာဟိုပြန်ဆင်းဘွားလေးလမ်းသိပ်ခြင်းနေမကောင်းလို့လေဟုတ်လမ်းမကောင်းလို့အဲကြောင့်မို့အဲကျွန်တော်တို့ကအဲဘီဝါမှာတာဝန်ထမ်းဆောင်ပြီးတော့မှဘီဝါမို့အိမ်မှာပဲဘီဝါမို့ရုံးတဲ့ရုံးဆဲကျွန်တော်တို့က3ယောက်ဟုတ်ဟိုတက်ချက်ကြီးတယောက်ရေကျွန်တော်တက်ချက်2ယောက်ရေဟုတ်ဟုတ်ကဲ့ဟိုတက်ချက်တယောက်ကတော့ဒါဘီဝါမို့ဟိုဓမ္မကြီးမှာတောင်းနေတဲ့ခါကျတော့သူကအဲဘီဝါမို့အနောက်မှာပေါသွားတယ်ဟုတ်ကျွန်တော်တို့ကအဲ့နေရဟိုလောက်ပေါ့ကိုနိုင်စင်တာလောက်ကလင်းနေလက်ပြတဲ့ခါကျတော့ဘိုကင်းလေးမိလောင်လေဗျော်မုံအင်းလေးမိလောင်ဟုတ်မိလောင်တဲ့ခါကျတော့ကျွန်တော်ကဗျော်မုံအင်းမိတတ်တဲ့အချိန်မှာဟုတ်အာခဏထောင်ဟုတ်ကဲ့ကိုဝိုင်နံပါတ်နံပါတ်လေးမိတ်ဆက်ပြီးပါတော့ဆရာကိုဝိုင်နံပါတ်နံပါတ်လေးကျွန်တော်69လေးနှစ်သုံးကပ69လေးနှစ်သုံးတဲ့အဲစီနီယာကြီးကိုတက်ကြည်တန်းစိုးဟုတ်စစ်မှုတန်းကောင်စားပြီးပါကြီးစားပြီးပါတယ်ဟုတ်ကိုဝိုင်နံပါတ်နံပါတ်လေးအဲ့ဒီ3695309တာဝန်ဟုတ်တောင်းလေကိုတင်းနေလေတာထုံးလေဟုတ်အဲ့တော့3595ခွန်ဟုတ်ဒီလူတွေ၄ယောက်လုံးကဒါမတူသောနေရာတွေအရင်လာတာနော်ဟုတ်ကဲ့မတူသောနေရာဒီကနေပြီးတော့မှတူသောနေရာတစ်ခုမှစစ်သုံးမှဖြစ်ကြတယ်နော်အချင်းမတူပေမဲ့စစ်သုံးမှဖြစ်တဲ့အခါမှာတူသောနေရာတစ်ခုမှာစစ်သုံးမှဖြစ်ကြတယ်အဲ့တော့ဆရာဆပြောဘာကြောင့်ဘလူကနေစပြီးတော့မှစစ်သုံးမှဆပြခဲ့လဲဟုတ်အဲ့တော့ကျွန်တော်တို့ကအဲ့နေရာ7နာရီလောက်ပေါ့7နာရီလောက်မှာလက်နော်ကြီးလှမ်းပြတဲ့ခါကျတော့7နာရီလောက်ဟုတ်ကဲ့ဟုတ်လက်နော်ကြီးလှမ်းပြတဲ့ခါကျတော့ဘိုကင်းတလုံးကြာတယ်ဘိုကင်းကမင်းလောင်တဲ့ခါကျတော့ဘိုကင်းကမလည်းနည်းနည်းရိုးရိုးဖြစ်ကြတာပေါ့ဟုတ်အဲ့တော့ဟာပေါ့7နာရီပန်းဝန်းကျင်လောက်မှာဗျော်မော့အင်တလုံးကြာတယ်ရောမုတ်အိမ်မိလောင်တဲ့ခါကျတော့ကျွန်တော်တို့ကရောမုတ်အိမ်မှာစောင့်နေရတာကိုကျွန်တော်နဲ့ဆရာကြီးတယောက်ဟုတ်တော့ဓမ္မချစ်တဲ့တယောက်ဟုတ်ဟိုရောမောတော့ဓမ္မရင်မှာတော့နေတော့ဟုတ်အဲ့တော့အထင်းမှာမိလောင်ရင်မိလောင်ဆိုပြီးကျွန်တော်တို့ကမိအထင်းမှာတော့မိကြီးအောင်လုပ်ကြတာပေါ့ဟုတ်လုပ်ကြတဲ့ခါကျတော့နိုင်ဝဲလောက်ကြာသွားတော့ကျွန်တော်ပြန်ထွက်လာတဲ့အချိန်မှာမရှိတော့ဘူးဟုတ်မရှိတော့ဘူးဆိုဘောကဲလမ်းကြည့်လေဘောကဲမှလည်းမရှိတော့ဘူးဘောကဲမှတော့နှစ်ယောက်လောက်ပဲတွေ့တော့ဒီကောင်လေးတော်နဲ့လူပြောင်းမှမရှိတော့ဘူးမရှိတော့နောက်ဆုံးပါမရှိတော့အဲ့ဒီကမွေးမိတက်နေတဲ့ဆရာတို့တိတိုင်ထားခဲ့တာထားခဲ့တာဟုတ်ထားခဲ့တော့အဲ့လိုဆရာကြီးကြောက်ကလေမျက်နှာဟိုမျက်လုံးကတိတ်မကောင်းတော့အဲ့လိုဆရာကြီးကျွန်တော်တို့ပဲကြံတော့တယ်မရှိတော့ဘူးသူကအဲ့ဓမ္မချက်တဲ့အောင်ကဒီမှာပါလာအောင်ကလေဟုတ်ဟိုလူတကြအောင်ကဟုတ်ဟာဆရာကြီးနဲ့အဲ့ဆိုလို့ရှိရင်ကျွန်တော်ဆိုင်ကိုခဏပြေးလဲအောင်မေးဆိုသူကဆိုင်ကိုပြေးသွားလိုက်တယ်ဟုတ်သူအမျိုးသမီးကလည်းအဆိုင်မှာရှိတယ်ပြောတယ်ကျွန်တော်တို့တော့မတွေ့တော့ဟုတ်အဲ့တော့သူတို့ကဆိုင်ကနေပြီးတော့မှအဲ့သူအမျိုးသမီးနဲ့သူနဲ့ကလေော်လေော်ကျွန်တော်ဆရာကြီးကလည်းမျက်လုံးသိမ့်မကောင်းဘူးဆရာကြီးလာတော့ကျွန်တော်လက်ရလှမ်းခေါ်လိုက်တဲ့ရှင်ပါဟိုတနေ့ဆိုင်ကလှမ်းပြတာ16နဲ့လှမ်းပြတော့မျိုးကျွန်တော်လက်ထိပါအော်ဟာဆရာကြီးကျွန်တော်လက်ကိုထိပါပြီဆရာကြီးအားဆိုဘယ်လိုလုပ်မလဲဘယ်လိုလုပ်မလဲတောင်းမလို့မရှိတော့ဘူးအဲ့ဒီကျွန်တော်ရုံးရှိကရှော်ဆောင်ရှိအဲ့ရှော်ဆောင်ဆင်းပြီးတော့မှပဲကျွန်တော်ဘယ်လိုလုပ်မလဲဟိုလက်မြောင်းလုံးလည်းရအောင်မဟုတ်ဘူးမမတွေ့အောင်မို့လို့ကျွန်တော်ရှော်ဆောင်ဆဲဝါလေးတာကျွန်တော်ညောက်ပါဆဲဝါလေးတခါကျတော့အဲရှော်ဆောင်အောက်မှာကျွန်တော်ဒီရအဖွေရအောင်လုံးဝင်ထားပြီအားလည်းဘာမှမလုံးနဲ့တော့ဟိုခမရတွေ့ဖို့တွေဒီရဆက်ကြောင်းမုံးလာမသိတယောက်ပါခမရတွေ့ဖို့တွေအာကျွန်တော်ဘူကြီးလို့ကျွန်တော်လက်ကတော့ထိပါပါဘာမှမဖြစ်ဘာမှမဖြစ်ဘူးတဲ့တနက်မြောင်းထားလိုက်တနက်မြောင်းထားလိုက်တဲ့
ကျွန်တော်စီရဆိုင်နေကျွန်တော်တနက်မြောင်းထားလိုက်တနက်မြောင်းပြီးတော့မှာအများကြီးလာတဲ့ကျွန်တော်ထိပါတယ်လို့စစ်ချောင်းနဲ့ပြစ်တာလားလို့မသိဘူးရရရကျွန်တော်စေကူပေးမိတနက်ချတနက်ကြပေးမှာတနက်ချတယ်ကျွန်တော်တနက်ကကျွန်တော်သတိတက်လဲရေပြစ်ဆိုတက်လဲနှစ်လဲချပေးတာဆရာကြီးကလည်းချပေးတော့ဟိုဟာစစ်ချောင်းမုံဘွေကြီးကသိမ်းသွားတယ်သိမ်းသွားပြီးတော့မှာဒီမှာပဲနေကျောင်းကျောင်းဖုံးကျောင်းကျွန်တော်ခေါ်ရ
ခေါ်လာခဏနာကြီးခွေးလောက်မှရောက်တယ်ဒီဟုတ်အဲ့တော့ဒီဘောပေါ့ဒါဆရာရဲ့ဒါဟိုစစ်သုံးပန်းဆက်ဖြစ်လာတဲ့ဖြစ်စဉ်အကြောင်းအရာလေးပေါ့နော်ဟုတ်ကဲ့အဲ့တော့အဲ့ဒီဖြစ်စဉ်အကြောင်းအရာလေးနဲ့ပတ်သက်ပြီးတော့ကျွန်တော်မေးချင်တာကဆရာမမိသားစုရှိလားရှိပါတယ်မိသားစုရှိရဲ့ဟုတ်ဟုတ်အမျိုးသမီးရှိရဲ့အမျိုးသမီးရှိပါတယ်ကလေးသမီးနှစ်ယောက်ရှိတယ်သမီးနှစ်ယောက်ရှိဟုတ်ကဲ့သမီးတွေကဘယ်ရွယ်တွေရောက်နေပြီသမီးကဒီဘီကရနေ့က10တန်းတယောက်ဖြစ်တာရဲ့နောက်တစ်ယောက်ကခန္ဓာတန်းတယောက်ဖြစ်တာရဲ့ခန္ဓာတန်းတယောက်10တန်းတယောက်10တန်းတယောက်အဲ့ဒါဆိုလို့ရှိရင်အဲ10တန်းဆိုလို့ရှိရင်ဒီအခုကိုဗစ်ကာလကဘာညာနဲ့ဆိုလို့ရှိရင်သူဟိုကြောင်းမတရတဲ့ဘာနဲ့ဆိုလို့ရှိရင်10တန်းဆိုလို့ရှိရင်18 19ဝင်းဝင်းကျင်တော့ရှိပြီအဲ့ဒါ9တန်းဆိုလို့ရှိရင်သူ့ရဲ့ဟိုဘော16 15ပတ်လဲတော့ရှိပြီအဲ့တော့ဒီလိုမျိုးအဲဒီဆရာကဒီစကားစဖက်ကနေတကယ်ကိုဗျူဟာမှုအင်းကိုတကယ်မီးလောင်တဲ့ချိန်မှာစွန့်စွန့်စားစားနဲ့ဝင်ပြီးတော့မှမိသက်ပေးတယ်မိသက်ပေးတဲ့ချိန်မှာဒီတော်လိုင်းတက်ဖွဲ့ကနေဝင်ပြီးတော့မှဆရာတို့ဗျူဟာကိုတိမ်လိုက်တဲ့ချိန်မှာဆရာစစ်သုံးပန်းဖြစ်သွားတယ်ဖြစ်တော့ဆရာရဲ့မိသားစုကိုစစ်တပ်ကဘာလုပ်ပေးဘာမှမလုပ်ပေးဘူးဟိုဘောဆောင်ဆိုင်အနေထားဆောင်ဆိုင်ဆိုတာကျွန်တော်တို့ပျောက်ဆုံးလားပါလားအဲ့လိုမျိုးပြောတယ်ပြောတယ်ဆိုတော့ကျွန်တော်တို့ကတော့မသိရသေးဘူးဟွာအဲ့လိုလေးဟွာပေါ့အချက်တွေမရသေးဘူးပျောက်ဆုံးလားတည်ဆုံးလားကြဆုံးလားဟုတ်လားတခုခုစည်ရင်သွင်းမှုအတွက်တို့ကြံစီနေတယ်ပေါ့နော်ပြောလေအဲ့တော့ဆရာရဲ့လေယူလေသိန်းလေတန်းကိုကျွန်တော်ကြည့်ရတာကဆရာနေရခိုင်သားတယောက်လို့ကျွန်တော်အထင်တယ်ဟုတ်ကဲ့ပါကျွန်တော်ဟုတ်ကြောက်ကြည့်ပါဦးဟုတ်အဲ့တော့ဆရာဘယ်လိုဖန်ခံရတော့စစ်သုံးပန်းတယောက်ဘယ်လိုဖြစ်လာကျွန်တော်ဖျားတော့ပြီးသွားဆေးဦးမှာဆေးကူခင်ဗျာဘယ်တက်ကကျွန်တော်ခါရ81ဟုတ်တမနှစ်နဲ့ဟုတ်ကဲ့အဲနှစ်နဲ့ကနေပြီးတော့မှဟိုညီနောင်ဟိုဂရေ25ကိုလာတက်တာလားဟုတ်ကဲ့မလေးဂရေ25ကိုလာပြူပါတယ်ဟုတ်လားပထမတက်တာဒီဟိုမှာပဲအစေးရောအဲ့ရနေမှာကြောက်ဖြားတဲ့ကောင်တွေဟိုပြူပါတဲ့ပြူပါဆေးဆွယ်ပို့ထားတာအဲ့ဒါဆိုရင်ဆရာဘလူကြောင့်အဖန်းခံကျွန်တော်အဲ့ချိန်မှာသူကဖြားတဲ့နေကျွန်တော်ဟိုမှာဆေးဝေးဟာလုပ်ပြီးတော့ဖြားတဲ့နေတဲ့အချိန်မှာအတန်ကြားလို့အပြင်ထွက်ကြည့်လိုက်တခါရတော့ကိုဆောင်တော့သူကရောက်နေကျွန်တော်ဘာမှကျွန်တော်ပြီးလို့လည်းမရဘူးပို့ပြီးလို့လည်းမရအဲ့သူခေါ်တော့ကျွန်တော်ပါလာအဲ့တော့ဟိုပါတော့เออเสียဇလန်လေးရတော့တူတယ်တူတူလေးအဲမင်းအောင်လည်းကောင်းလားတူမကောင်းလာရင်လည်းပါတာမကောင်းလို့လည်းကျွန်တော်တို့လူဖြစ်တယ်မဟုတ်မင်းအောင်လည်းကောင်းလားကျွန်တော်မိရတခွန်းနဲ့မင်းအောင်လည်းကောင်းလားမကောင်းဘယ်ကြောင့်တည်ဖန်ခံမတည်ရမလားဟုတ်လားဟာခမ်းမသိရမလားဟုတ်ကဲ့အရင်တော့သိခဲ့လားအဲ့တော့တည့်ဒါမဲ့ကိုလိုတရားဘာမသိဘူးအေးဟာအရင်အဲ့တော့မိသားစုရှိလားမိသားစုကမရှိဘူးအမေသမီးနောက်နေကြဆုံးသွားတယ်အဲကျန်နေဟွာကိုဗာလဲမိသားမကဘာသူပေးတာမွေးသားမွေးကကျွန်တော်ဟိုမှာနေတော့ကျွန်တော်ညမအငယ်ဆုံးပေးတာသူကညမငယ်ဆုံးအခုဘယ်မှာနေရောဟိုကျွန်တော်မကွေးတိုင်းပွင့်ပြီးညွှန်းနေတယ်အဲ့တော့အခုလက်ရှိဆရာကဒီလိုမျိုးစစ်သုံးပန်းဖြစ်သွားပြီဆိုတဲ့အချိန်မှာဆရာရဲ့ gratitude ကိုဆရာညမခံစားရမယ်လို့ထင်လားထင်မင်းအောင်လေးပြီးမထင်လားပြီးဘူးအဲ့ကျွန်တော်ဆွဲမိရမဟုတ်နော်ဟုတ်ပါဘူးပြီးမဲ့ထင်လာမဲ့ကျွန်တော်မေးရနော်ဟုတ်ပါဘူး
pin siannya maya mah, cina maya malam bau, cina ni bahan saya, no, siapa leh doa, siapa situ main belu sapi, cina apa ina dia maya isi lau de, ina uji dia apa, cina sah wah leh bule mana ni, leh bule mana ni bila ayuh kita nunu upai ni alamu, tu sah tu bila, cina wah tegak wah kamera tu orang ada kan. ตรงว่าของตรงว่าของเลบูเรมาสแกนต่อไปเนี่ยฮะสตีชิมาฮะโอเคถ้ามีว่าซาร์เราหน้าเล่มมึงเนี่ยว่าเดียวเดียวสตีชิมาลาหูเอากระพุ่งจอมมาละอ๋อมาสตีชิมาสตีชิมาฮะพุ่งจอมมาสิละพุ่งจอมมาต้องมาเช่าไปสิตรงมาเช่าไปสิฮะต้องมาเช่าเนี่ยบิจิเนตัวนี้ต้องมาเช่ากับเนี่ยเราสิต้องมาเช่าเช่าเยอะบิจิเหรอบิจิอะไรเนี่ยบิจิเหรอฮะที่โน้ว่าที่โน้ตเนี่ยเช่าเยอะบอสตีชิมาเป็นเนี่ยเราสิเช่าเยอะไปที่โน้ตบอกกูมันเนี
along on my levy bone, like how I by Jala Jabu, Jala, the Hoga Jala, and I'm hanging out. The town second, the moo, Puladino Baru, Labio Shinna Collie, I see my needy hobby. I need your. Jauh sekarang orang time itu, tadi biasa buat, jangan biasa buat. So biro, ni kong ama tua juga tua tu ni kan, ni kong ama nama. Ni kong ama u, bahang tu lah, kenal. Aiy, tunggah cakap bumbu berapa tu? Tama, wah, amian aja lah tu. Ni kong ama tua ni tu, apa tu lah? Ni kong ama, dah kena masuk lu. Alu berapa? Dalam bumbu, aiy, tunggah cakap bumbu tu. Jangan hutan mah, tunggah kong ama weni, umiari tu, tua leh umiari ni dah, ni dah wah. So miari mana ni tu miari tu kahne kah bal tu kahne cemui tahu dia tu tu ama tahu jinah bo. Eh. Atau mahu mana ni membiar tu ni kong ngan ni malu pelak aku. Eh. Ah ni biar ni kong ngan ni ya. Ama dah pelak bani lah ya. Ni biar jenar tu ay lili ukan ya be. Biar tahu biar tu tengah ngau. Ay mah tahu biar tak kahne. Ayah tahu biar bangun hai nak bawa ama. Eh ni mana tengah ngajar way. Ngajar way tengah ngan. Tengah ngajar way tengah ngan ni. Siaruk tu apa ni biar ni tapi ni tak. เป็นยังไงครับนี่แหละน้องแรงสีเจ้าน้องสมัยเปลี่ยนอะไรดีน้องแรงสีอ๋อแล้วอันนี้แรงงานนี่เชื่อว่าต้องงานเปลี่ยนอยู่จูด้าเกิดดีละจูด้าละจูด้ากูจะคงเลยสีอะไรมากูจะคงแต่งเลยสีนะต้องงานรู้เลยสีเลยจะนัดเที่ยวนี้เราอันนี้ก็จูด้าปัตมาลิลี่พูดตัวเลยไม่เอาเลยจะน้องว่าตัวเราไม่ได้น้องว่านี่เป็นสองปีน้องมาไปอายุพูดอะไรมาเปล่าไอ้ยังบอกตรงเลยอายันนี่เลยนี่ก็จะน้องแต่งงานมาประมาณเดือนเดียว มาได้สูบเปลี่ยนอะไรที่ผิวอะไรมาเลยผิวอะไรมาในวิโรอ่ะเปลี่ยนเป็นผิวเลยครูเลยไม่ชอบปนมาเราแต่งงานเราชูได้แท้ๆเนี่ยมันคนเนี่ยพอมาเยาว์มาเยาว์ชูได้แท้ๆมันแท้ไปเนี่ยมาไม่แท้ไอ้ที่มาจะน้อยเยอะจะว่าตั้งเงินจะเจอเงินช่วยเยอะน้าวิ่งตาสว่างต้องเอาฟรีเลยสิเด็กกันดีเลยตอนนั้นจะว่าไปเจ้าหน้าที่ไปเจ้าหน้าที่ไปเนี่ยวันนี้ดูเนี่ยจะว่าโอ้หน้าตั้งเงินจะเจอตัวฟูไปหน้าที่เอาวันไปเลยเอาไปดีเลยเออด
တလက်တည်းဖောက်ထားရှိရပြောလို့လေအဲ့မှာ6လက်ရှိတယ်မမန်တော့အဲ့တော့တိုင်းဟောင်းလို့အရင်ငါမိမရှိရင်တော့မိမတက်ထဲမှာရောက်နေရပြောလို့ဆိုတော့ပထမကျွန်တော်မိမရွာခွင့်ပြန်ပါလေခွင့်ပြန်ပြီးတော့ပြန်လာရဆိုတော့ကျွန်တော်တတ်ကြည့်ရသူ့အရင်ပြန်ခိုင်းမှာကျွန်တော်ကတော့ဒါမှမဟုတ်ကျွန်တော်ရင်သွားနေမယ်သွားပြီးသူ့ပြန်ခေါ်မှာပေါ့အဲ့လိုမျိုးစီစဉ်လိုက်တာစီစဉ်လိုက်တာအသွားရဲ့လမ်းမှာပဲမိုင်းထိတယ်တိုက်မိုင်းနဲ့ကိုဘကိုပြန်ထိတယ်တယောက်ကတော့ဝယ်ကြည့်မိပါအနေနဲ့နောက်တယောက်ကတော့သူကတော့အသက်တော့ရှင်နေတယ်ဒါပေမဲ့ဟိုစီအောင်ရောက်မသေးပါဘူးကွာ။အဲ့တော့အဲ့ဒီတနတ်တွေနဲ့အတူဆရာဘယ်လိုဖြစ်လို့တုံမှန်းဖြစ်သွားလဲ။တုံမှန်းဖြစ်ရဆိုတော့အဲ့မှာသူတို့မိုင်းကွက်တန်းကြောင့်လာရလေ။တက်ကလာရလေ။နီးတာကိုကျွန်တော်တို့တငါခွန်နဲ့ဖြူကနဲ့သွားရလမ်းမှာရှိသေးရလမ်းအနောက်လမ်းကျွန်တော်ဟိုကဝန်တူတူဂုံအနောက်လမ်းပေါ့တငါခွန်နဲ့ဆက်ထားတာ။ပြောတက်မကုံအဟောင်းအဲ့လမ်းပေါ့တယ်။အဲ့မှာပဲထိရဆိုတော့အမှဟိုကကာကင်းထုတ်တာပေါ့တစ်ခွက်ရှိသေးတယ်။အဲ့ကာကင်းခွန်နဲ့ကျွန်တော်မိုင်းထိရဆိုတော့အပေါ်ဆက်ပေါက်ပြီးပါအောင်ဆက်ပါပြီးတော့အခါကျမှဟိုမှာကားနဲ့လာခေါ်တယ်ကားနဲ့ခေါ်ပါဈေးုံရောက်ပါအဲ့မှာဟုတ်ဈေးုံရောက်တော့အဲ့မှာကုတုလက်ထဲပဲကိုပြန်ရောက်လာကုတုလက်ထဲပဲကိုပြန်ရောက်လာတော့အဲ့ရောက်ပြီးတော့ဈေးုံတက်နေကျွန်တော်ကဈေးုံတက်ပထမတော့ဟိုကုပေးခြင်းနေလို့မဟုတ်ဘူးဆရာကပြီးရတော့တနက်လည်းပါတိပါတယ်အဲ့ဒီတော့နှစ်ယောက်ကတယောက်ကတော့ဈေးုံရောက်မတိပါဘူးသူကတော့အသက်မမီလာဘူးကာဗွန်မှန်တိပါတယ်ကျွန်တော်ကဈေးုံမှာဈေးုံတက်နေတယ်အဲ့ဈေးုံတက်နေတဲ့အဲ့ဟိုတိုက်ဝဲလေးဖြစ်လာပြီတော့ကျွန်တော်တို့အဲ့ဆေးရုံအဆောင်အနေနဲ့ဟိုဘက်အရာရှိနေတဲ့အိမ်ရွှေ့ပြီးတယ်ကျွန်တော်တို့အဲ့ရွှေ့ပြီးတော့ကျွန်တော်တို့ဖြင်းလာခေါ်မယ်ဘာညာဆိုပြီးထားရတာကားနဲ့တကယ်ဖြစ်လာပြီတော့သူတို့ပြီးပါကားနဲ့တ
dan pi nai lu ja lan cha pi ja lo tu ba lo pi le pi yo ai ma ai se yong ma piao su shi ya da chi su ne ai ai se yong ma se green 25 ma la ho ga green 25 green 25 ma a tu se yong tan mu bo mu shi le me shi ye shi no bo mu shi de pi yo se yong ma tet ni de se yong ye luna de shi de ta ke ai tin gan ji naw ai green 25 yi yo win tai bi so de chei ma ai bo mu ga ခင်ဗျားတို့အတက်ကိုကာကွယ်ပေးလားခင်ဗျားတို့လူနာတွေထားခဲ့ပြီးပြေးလားကျွန်တော်အဲ့အတူကျုံမဲ့ပြောတော့သူကသုံးရောက်ခုရင်ရောက်လာကားနဲ့ရောအဲကျွန်တော်ကအနောက်မှာကျန်ခဲ့တာကောင်းလုံးလူနာတွေလမ်းမချောင်းနိုင်တဲ့လူတွေထားခဲ့တယ်ဟုတ်အမှ6လောက်နိုင်တဲ့လူကကားနဲ့ပြေးတယ်ဟုတ်6လောက်ပြတ်နေတဲ့လူလည်း2ယောက်ရှိတယ်အတုံးငါးငါးတယောက်နောက်ငါးလေး6ယောက်တယောက်တကြက်နဲ့ဟိုကတော့ဘူးလေးတယောက်နောက်ကျွန်တော်6လောက်တန်းရတယ်တယောက်အဲ့တချို့ရှိရင်ရှိရမှာပဲသူတို့လည်းဆေးရုံတူတက်နေတာဆိုတော့သူလည်းအမကျန်ခဲ့တာပဲတကယ်သူတို့ကတော့ကားနေတော့မောင်းပြီးပါတာပဲအဲ့မောင်းပြီးတဲ့အချိန်မှာကျွန်တော်တင်မှုလှမ်းခွဲတဲ့အချိန်မှာမတင်မဲနဲ့မောင်းပြီးပြီးတော့တနက်တော့နောက်ပြန်လှည့်ပြသွားတော့ကျွန်တော်ဒီလိုပက်လက်လှမ်းနေတဲ့အချိန်မှာအဲ့သူကပျောက်ပြီးသူနာမည်တော့မသိဘူးဆေးရုံမှာပျောက်ကြီးပျောက်ကြီးမခေါ်တူတာချူနေသူပဲအားနေတော့ကျွန်တော်တောင်မင်းနဲ့အဲ့ဟိုဒီကနောက်ကပြုခုဟိုကတိုက်စီးကုန်းနောက်ချောင်းနေမှာပဲအမှမီးရကျွန်တော်ကအဲ့ချောင်းနေစင်းနေအဲ့တော့မြန်မာကောင်းကောင်း sorry ကတည်းကဘယ်မှာတောင်းလို့မရဘူးပြေးလို့မရတင်ပါဟာ sorry တော့ငါတို့တွေကငါတို့တွေအချိန်ချင်းမင်းတို့ကိုစီပြန်လုပ်ဖို့ငါတို့အချိန်ချင်းခေါ်ခဲ့လေလာခဲ့ပါငါတို့ကိုယ်တိုင်လည်းလုပ်ခဲ့ပြီးသွားပြီငါတို့တွေဒီမှာလိုလဲလဲနေရတယ်ငါတို့ဒီမှာဘယ်လိုနေရတယ်ဘယ်လိုစားရတယ်ဘယ်လိုဝါဖြစ်ရတယ်တော့ကိုယ့်ရဲ့ခွန်အားကိုကိုသုံးနိုင်တယ်လို့ငါတို့ပစံရတယ်ငါခွန်အားကိုငါသုံးနိုင်လောက်ပစံရတယ်ငါအိုးနှောင်းကိုငါသုံးနိုင်လောက်ဒီနေ့ဒီချိန်မှာငါပစံရတယ်เนาะပြီးရင်ငါဘာလို့လှုပ်ရှင်လဲငါမှာအကုန်လှုပ်ခွင့်ရှိတယ်ငါပစံရှိဖို့လိုတယ်အေးပစံမရှိဘူးလားမရှိရင်ခွန်အားရှိဖို့လိုတယ်ခွန်အားရှိရင်လည်းမင်းခွန်အားနဲ့မင်းဘာလို့မလဲအလုပ်တွေလုံးနိုင်တဲ့အရာတွေအများကြီးရှိတယ်ငါတို့ဒီအရင်တော့ခေါ်ခဲ့တယ်မင်းတို့လည်းလဲအောင်မနေပါနဲ့နေမင်းတို့တွေဒီလိုဖြစ်နေမယ်ဆိုတဲ့ဟာကိုငါတို့တွေပြောလာခဲ့တာနှစ်ကျော်၃နှစ်ရှိခဲ့ပြီဟုတ်လားဆရာဆရာဆိုကျွန်တော်ဦးလေးအတော်ရွယ်တော့ရှိရဲ့ဟင်ကျွန်တော်ကဦးလေးချက်တော့ဒီခါတော့ရှင်းရုံသွားအဲရှင်းရုံလေးတော့ကျွန်တော်တော့တက်ကြည့်တက်ကပေးတတ်လဲဦးလေးညာတော့တူမသုံးတဲ့ကော့ဂရိတ်အေးကော့ဂရိတ်ကနေဘလို့ညီနောင်ပြူအောင်ဘလို့ရောက်တာဟုတ်ဟိုဒီရောက်ဒီဘာဘာပြန်ပြီးတော့ဆွဲခေါ်တယ်အဲတက်တာကိုတော်တော်9ယောက်တဲ့ကို9ယောက်စီဘာလာလောက်ခိုင်းတာဘာမလို့ခိုင်းဒီမှာလာတွဲခိုင်းတာအေးလာတွဲပြီးဘာလောက်ခိုင်းတာလဲလို့တွဲပြီးတော့အဲဒီကတော့ပြစ်ခိုင်းတော့ဘယ်ခင်ဗျားကဘာလောက်ခိုင်းတယ်ကျွန်တော်မှာတော့ကျွန်တော်ဘာမှမလုပ်ခိုင်းဘူးအဲဟိုလေညက်လိုက်ချင်းအဲ့ဒါပဲကျွန်တော်ဘာမှမလုပ်ခိုင်းဘူးဘာပြောနွားကြောင်ခိုင်းနေသူနွားတော့ကျောင်းကျမလည်းဘာတော့ကျောင်းရတယ်အဲနွားကြောင်ရတယ်ညက်ရှင်းရတယ်ဟုတ်အဲ့ဒါပဲဟုတ်ကော့ကရိတ်ကနေပြီးတော့မှဒီတင်ငန်းကြီးတော့ဘီဝါကိုလာပြီးတော့မှဘီဝါမှုကဆွဲဆားထားတာကိုခံထားရတာအဲ့ဒီကနေပြီးတော့မှဘယ်လိုဖြစ်လို့အခုတုံမဲ့ဖြစ်သွားအဲ့တော့ကကျွန်တော်ကောင်းနေအောင်မှာဒီကဟိုဘက်ကသွားသွားဆိုတော့ကျွန်တော်မသွားဘဲတိစိတ်ကုန်တယ်ရှိအဲ့လားနေပြီးဖြုတ်စင်းဖြုတ်စင်းတော့ဘူးလို့တော့တူတာဆက်နားမကြားဘူးလားဟုတ်အဲ့နားမကြားတာကိုကျွန်တော်နားမကြားဘူးစစ်တပ်ကထွက်ချင်ပါတယ်လို့ထွက်ခွင့်တင်ခဲ့ဘူးလားတင်နေမကြားဘူးသုံးနေဆောင်ဘူးနဲ့အဲတော်နေပြီမှာထွက်ရဲ့ကြာပဲတင်ဘူးလားဟုတ်ပြေးထွက်လားမထွက်ဘူးမင်းလိုင်းကောင်းလားမကောင်းဘူးကျွန်တော်မေးချင်တာအဲ့ဒါဟမ်နားမကြားတဲ့လူကိုစီတားထဲမှာတာဝန်ထမ်းဆောင်ခိုင်းတယ်ဟုတ်တယ်နော်ပြီးတော့တကယ်ရဲ့တိုက်ပွဲလဲဖြစ်ပေါ့နားမကြားတဲ့လူကတော်လန်ကြီးကလူကဖမ်းသွားတဲ့အချိန်မှာအခုခဏမိသားစုရှိလားရှိတယ်မိသားလားမိမမိမတော့မရှိဘူးဖေးမေအဖေကဒီလိုအမျိုးရဲ့ကျန်အမေကဘယ်မှာလဲ
အခုခင်ဗျားရဲ့လာတာတွေအမေရမယ်ထင်လားမရအောင်အေးသူမေးရတာပဲနော်အဲ့တော့ဆရာတို့လေးယောက်ကိုကျွန်တော်အတူကျုပ်အနေနဲ့ကျွန်တော်ကတော့ဒီသုံးမန်းဖြစ်ခင်ကာလာပေါ့နော်သုံးမန်းဖြစ်ခင်ကာလာရဲ့ဆရာတို့ဖြတ်တန်းနေရာပုံငယ်ပြီးရင်နော်တက်မလို့သားဘာလဲ တက်မလို့ခမရဲ့အဖေလည်းဟုတ်တယ်ခမရဲ့အမေလည်းဟုတ်တယ်ကိုသားလေးယောက်သားလေးယောက်ဂျန်သူလက်တွင်းကိုပါသွားတာသားလေးယောက်ပါသွားတာမင်းအောင်လိုက်သူသားလေးယောက်သူ့ရဲ့သူ့မိမကျူးကျူးခေါ်ကမွေးထားတဲ့သားလေးယောက်ဆိုရင်ဒီလိုထားမလားမထောက်ပါဘူးခမရတို့ သူရဲ့ဘာမှမဟုတ်တော့เนาะအောက်ခြေကခင်ဗျားတို့တရေနှစ်ရေသုံးရေเนาะစီကျူဒူးရကံမူအရာကံမူဒူးဘို့ဘူဂျီဘုံမူဒူးရီယာဘုံမူဂျိုးလောက်အထီကိုအဲ့လူကချကျွေပြီးတော့မှဒီနေ့ဒီချိန်သူအာနာရဖို့အလုပ်လုပ်နေတယ်ဆိုတော့ခင်ဗျားတို့နားမလဲခဲ့လို့ခင်ဗျားတို့ဒီနေ့ဒီချိန်မှာစစ်သုံးမှဖြစ်ရ ခမရကသူသားဆိုရင်ဒီနေ့ဒီချိန်ခမရကိုရောင်းလိုက်ရွေးမှာဟုတ်တယ်မလားဟုတ်အခုရွေးလားရွေးပါဦးရွေးခမရမိမနဲ့ခမရတမိနှစ်ယောက်ကိုအဲ့လူဘာဆောင်းဆောင်းမှုပေးလဲပြီးတော့သိပါမလို့မေးဟင်တိအောင်သိပါမလို့နော်သူမိမနဲ့သူမိမသူသူခေါ်နဲ့သူတမိနှစ်ယောက်သာဆိုရင်သူဘယ်လိုလုပ်မလဲဟုတ်လား ခမရရဲ့ဒီကြိုင်ပဲဟုတ်ခမရရဲ့အဖေရသာတောင်းလိုက်ဆိုရင်ခမရတို့ဒီတိုင်းထားမှာမဟုတ်ဘူးဟုတ်မင်းရောက်လိုက်နေခမရသာညီကိုရင်းဆိုရင်ညီတိုင်းထားမှာမဟုတ်ဘူးခမရကိုမရရအောင်လိုက်ရှာမှာဟုတ်လိုက်ရှာလို့မရရင်တော့လိုင်းမော်တင်ပြီးတော့မှဒီလူကတော့တော်လိုင်းအင်အားစုတွေရောက်သွားပါလေငါတို့လူကိုငါတို့ပြန်ပေးပါငါတို့ဘာလို့ပေးရမလဲဆိုတော့ကမ်းလှမ်းချက်လာလိမ့်မယ် အဲ့တော့သူကဘာနဲ့တူမိလဲဆိုတော့ခင်ဗျားတို့ကျွန်တော်အချိုးပြောလိုက်မယ်အဲ့တော့နောက်ဘိုးကြီးတယောက်ပြောမယ်ဟာလဲနောက်ဒီစစ်တုံးပိုင်းဖြစ်ပြီးရဲ့နောက်ပိုင်းမှာခင်ဗျားတို့ဒီတော်လိုင်းအင်အားစုကဆက်ဆံနေပုံမူတည်ပြီးတော့မှခင်ဗျားတို့ဆက်ပြီးတော့မေးစရာရှိတာဖြစ်တယ်ကျွန်တော်အတူတူပဲပြောလိုက်မယ်လူဆိုတာမိခဲကကိုပေါင်ပေါင်ကိုကြမ်းမှာပူတယ်လို့ထင်တာဟုတ်ဟုတ်လားသူခင်ဗ
ကျွန်တော်ခင်ဗျားတို့ကကိုပေါင်မို့ကြတယ်လို့ခံစားပြီးတော့မှာငါတို့ပြည်သူပြစ်နေတာငါတို့စစ်တပ်ပါလားငါတို့ကပြည်သူကာကွယ်မဲဆောင်ငါတို့ကပြည်သူနှိမ့်ဆက်နေပါလားဆိုပြီးတော့ကိုပေါင်မို့မကြခင်ကလေးကငါတို့ပေါင်မို့ကြပါလားဒီမိကြီးကငါတို့ပေါင်မို့ကြပါလားငါတို့သူတို့ကဲ့သို့ပူပါလားဆိုတဲ့ညာသက်ခံအဖေတယောက်လို့ညာသက်ခံအမေတယောက်လို့ညာသက်ခံအကိုတယောက်လို့ဦးလေးတယောက်လို့မောင်တယောက်လို့ ကျွန်တော်စဉ်းစားတဲ့ရင်ကျွန်တော်ဒီနေ့ရှင်ဒီလိုပြောအောင်မနေရဘူးကျွန်တော်ဒီစကားလေးကညီကုန်းချုပ်ခြင်းနဲ့အဲ့တော့ဒါကျွန်တော်ဒီအတော်လန်ပြည်သူတွေလည်းကျွန်တော်ပြောချင်တာကစစ်သုံးပန်းနေနဲ့ကျွန်တော်တွေ့တဲ့ကျွန်တော်ရဲ့ပထမပိုင်းကိုဒီမှာပဲညီကုန်းချုပ်ခြင်းနဲ့ကျွန်တော်ဆက်ပြောရင်ကျွန်တော်ရင်ထဲမှာပြောတဲ့တကယ်ဟုတ်ကိုကျွန်တော်ဖိုးခြင်းတိတ်ရှင်စိတ်တွေပါကျွန်တော
ူသားဆန်တော့လူတွေဖြစ်တဲ့အတွက်ကျွန်တော်တို့တွေကအမှန်တရားပဲကိုသွားနေတာခင်ဗျားတို့ကိုကျွန်တော်လက်ဖြားနေတော့တွေ့ကျင်စိတ်မရှိအောင်ကိုကိုကိုထိန်းချုပ်အောင်ဆိုစိတ်နဲ့ထိန်းချုပ်ရင်းနဲ့ပဲကျွန်တော်ဒီစကားဝိုင်းကိုခင်ဗျားတို့နဲ့ကျွန်တော်လေးအောင်နဲ့ပြောစကားဝိုင်းကိုကျွန်တော်ညီကုန်းချုပ်တယ်တော်တော်တကယ်ကိုစိတ်ထဲမှာတော်တော်ကဖြစ်လို့ပါနော်အဲ့တော့ကျောင်းလေးဒီမှာပေါင်းမွန်နေပါပေါင်းမွန်စားတော့ပါနော်ရက်အဖွဲ့နဲ့လိုက်လျောညီတွေနေပါအချိန်တိုင်းရင်ခင်ဗျားတို့လည်းလူပြောင်းနေမျိုးရောက်အောင်ရက်အဖွဲ့ရပို့ပြီးမှာပါသူတဲ့ဟာလည်းဒီရက်အဖွဲ့ကိုသားကျွန်တော်ကဒါဟိုအမခံတယ်လို့ပြောမှာပေါ့နော်အချိန်တော့တန်ပါနော်အခုသွားချင်းလို့တော့မရဘူးအချိန်တန်တဲ့ခါကျရင်ဒီရက်လူတွေက
ngaruh lumiau nemiu, jauh, ngaruh mida tu ngetis solo jauh, cingin jai, soalnya pinai melu, cina ni nyusah ni, cina ni amak hamai, no, aduh, kulla ba, alam, tu nanti dua alam le, ni lah bahaya,